拍六年。哦，第三遍，六比六的三遍。哟，六六的那个，没弄好呀，我还把嘞，啥个啥用的两大的嘞，啥个啥玩意儿，六六的那个，我不记得，我这边有小六米的。听嘛，看那台没呢？看下呀。哦，听嘛，台是都先买的，阿江，听嘛。东家，好，好，谁？青年。青年啊，你五 A 是五十九，我就出面来。我就出面来，好，好，好。对，就开机呢，我收呀，我上来，我这边当青年，我收来了。这边当青年，好。对，这边当青年是哪个？啥呀？你有没有对？我对面是刘鑫，啊，苏北个对呢，啊，苏鲁米路呀。好的。啊，高北个对，高鲁米路呀。我就对，特别像生意做大个，都比那后边都路面上路面，都比那都比路面上路面也嘛哩，好啦，哎，就对，特别像生意做的，然后特别米漂亮路面，就那年代高门个面嘛，啊，手边个面面嘞，看见了不？路里对家嘞的话，特别像生意做人，闽南话把嘞，闽南比那路面多嘞，闽南话光皮多啦。快说点啦，把啦，喏，路线。哎，阿路哥，阿路。Rakhine dia le, rakhine time ada mian mah. Okay. Kian dia le kian time ada mian mah. Oh. Mobil ni le mobil time ada mian mah. Oh. Kecik mobil ni le kecik time ada mian mah. Okay. Di, oh, kecik mobil ni le kecik time ada mian mah. Kian dia le kian time ada mian mah. Jadi, tu time dia lu sih, tu lu sih dah dah wabo, oh, sesim mian bo. Okay. Tu lu sih mah rakhine mah lu sih mian bo sesim mian sih eh.三十秒嘛，对吧？三十秒呀，三十秒哈。好，三十秒呀，比如说，就那第，东北白南面是流行，超东里三十不？啊，超超南白南面是超东里三十，三十是说，它三十秒呀，比如说，可能是大概弄泥巴，呀比多一点，对吧？表露呀，东某某那某某，哎，东某某那某呀比多一点，表露呀。哎，都个，今年东某某那某某都三十秒，比如说是，特别当三十了吧，都比呢。tu ojo me, tu ke yani yang seni deh tu ada di thom me, sura, tambah dah lalu macam mana, balik tu, alu lama dah ni le, di lajau solusi, macam si mana, ubu mana ya, biasa ni, lajau solusi, baru lama ni le sura, tu lajau mew boleh, tu ada, ini dah ni yang tu ada lebih le, bi di jamai seni ka balu, wapih me, lihat si mew solusi le, di wapih, sakasa api dah le, boleh ติ๊กมาก้อนเนี่ยมีจูดิเผชาเลยเผชาพี่ออกมาตรุเยโบดิก้อนเนี่ยโหจูดิอาซาเปลี่ยนตีนพี่ออกมาลงนี่ล่ะพี่เลยตรุพี่เนี่ยตรุตีท้องนี่ล่ะถ้าตะบี้ดาวสนิทสุดะหาก็บาเลยสรอกองเบกก็ด้วยมั้ยสนอยังอลาลากองตรงสกาหลุรอบ่เปล่าเลยอ่ะอซูเบกก็ด้วยมั้ยสรอฮะบาเลยมึงว่าเอ่อญาติพี่ไอ้ใสๆหมองมาป่วยออกลุกตาลาสุดะอต้วยมิ้วตั้มเนี่ยเลยเนียนได้แต่แม้อีนโนตะบีโนตะบีเนลงญามาบีตะบีโนลุเมี่ยวอิงลุบวะลุบีวะเฉิงจักกะมาตะบีดองสนิดกะเบยอตั้วมะเลเบยฉีแนงอแลมะเลซูเรห่าโกจนรัวซ้องจี้บุหลูเดลุจนอนีเนดาอะลุรอต้งแตลุยาระบ่เนาะหอบๆหอบบุมูโหวะลีเอจนอเลตะคูอะหะลีตี้จินนาบ่เนาะโหดาจนอเมษวยเตียวเปียวปะกูบ่เนาะบุมูอิงซอจนอเปียวจินนาเอเมษวยเตียวกะบะลุเปียวเลซอโหท้าไลบ่เนาะจนอโตนไลปี้ตั้วยิงဟိုတချို့စစ်တပ်ဘောမားတွေသူတို့ဝါရဖြန်တာရှိရပုံမူရဲ့အဲမင်းတို့ပြည်တော်စုကြီးပြုတ်ခွဲသွားမယ်အဲစစ်တပ်မရှိရင်သွားပြီစစ်တပ်ကတခုလုံးအကုန်ထိန်းချုပ်တာပေါ့နော်အဲကျွန်တော်မိတ်ဆရာဘယ်လိုပြောလဲဆိုတော့မင်းကွာတဲ့အရင်ဆုံးဒါ confederate ရတဲ့ဒါဝါပြည်နယ်ကိုပဲကြည့်လိုက်ွာတဲ့ဝါပြည်နယ်ငါတို့နိုင်ငံခွဲထွက်သွားလားတဲ့သူပြောပြဘူးလားလေကျွန်တော်ပြန်ပြောပြရနော်မခွဲထွက်သွားဘူးတဲ့ဘာဖြစ်လို့ဆိုတော့မြန်မာဒီအစိုးရရဲ့အောက်မှာပဲနေတာပိုကောင်းတယ်ပေါ့နော်သူအဲ့လေပြောပြဘူးအဲ့လေတခုရှိရနောက်ပြုတ်ပုံမူဟိုကလေအဲနောက်တစ်ခုကကျွန်တော်သိချင်တာလေပေါ့နော်ရှင်းပြည်နယ်ကောင်စီပေါ့နော်အခုဆိုရင်ဒါရှင်းပြည်နယ်မှာဆိုရင်တို့ဒီတိမ့်ပရရှိထားတဲ့မြို့နယ်တွေမှာဒါကိုမအုပ်ချုပ်ခွင့်တွေလုပ်နေပြီးခရနီမှာဆိုလည်းအဲ့လိုမျိုးပဲခြားနေပုံဝဲပုံအားလုံးသိရတဲ့အခုဒါအာဒါအာရခတက်တော် AA ဆိုရင်ဗိုလ်ချုပ်ထုံးမြတ်နိုင်ဆိုရင်ဒါစက်တင်ဘာလ6ရက်နေ့မှာအဲ့လိုမျိုးပဲဒါသူသတင်းထားနိုင်မှာဒီလိုမျိုးဖြည့်သွားရပေါ့နော်အဲ့လိုလေးဆိုင်ပုံမှုပေါ့နော်
ဒီစစ်တပ်ကပြောမစို့ဗျာဒီလောက်ဒီအချိန်နေဆိုးလာပြီအချိန်နေဆိုးတယ်ကျွန်တော်နောက်ဆုံးအပိသက်တိုက်ပွဲလေးကနှွှဲအောင်มาတေးကြတယ်အဲ့ဒီကောင်းလေးဘယ်လိုမျိုးဖြစ်လာနိုင်လဲဘုံမှုဆိုရင်ဒါနှစ်ပေါင်း20ကျော်နေလာဆိုဘုံမှုအဲ့သူတို့ကထားလေးတိမတယ်ဘယ်လိုမျိုးဖြစ်လာနိုင်လဲဆိုတော့အကုန်လုံးပေါ့နော်အဲတော်လိုင်းတက်ဖွဲ့ဒီအကုန်လုံးရဲ့ဟိုဟာပရမတ်ဆုံးကြည့်ရမှာအနီမညီမညက်ကိုကြည့်ရအနီမညီမညက်ကဘာလဲဆိုတော့ဟိုဟာပေါ့စစ်ကောင်စီလက်အောက်ကနေလွတ်မြောက်ရေးဟုတ်ဒါအနီမညီမညက်စစ်ကောင်စီလက်အောက်ကနေလွတ်မြောက်ရေးကိုအရင်ဆုံးလုံးနေကြတယ်အရင်ဆုံးတိုက်ထုတ်နေကြတယ်လွတ်မြောက်ပြီးသွားတဲ့တနေ့ကျမှဘာလုပ်မယ်ဆိုတာကိုဒါ second plan ဟုတ်ပါတယ်အဲ့မှာဟို first plan ပဲရှိသေးတယ် first plan လုံးနေတော့မှာသူက second plan ဟာမင်းတို့တိုင်းသားတွေကဖွဲ့ထုတ်ခွင့်တောင်းသားလိမ့်မယ်ပြည်ရန်ပြည်ရင်ပြည်နယ်ကပြည်ရင်အုပ်ချုပ်သွားလိမ့်မယ်ရခိုင်ပြည်ရခိုင်အုပ်ချုပ်သွားလိမ့်မယ်ချမ်းပြည်ကချမ်းအုပ်ချုပ်သွားလိမ့်မယ်ကြက်ဟိုချင်းပြည်ကချင်းအုပ်ချုပ်သွားလိမ့်မယ်မတို့အစိုးရအောက်မှာမရှိဘူး no ဟိုသူခွဲစကားရတယ်သူခွဲစကားတွေဒါပေါ့ပုံမှန်ကဟိုဖြစ်နိုင်ခြင်းများတယ်ပေါ့နော်ဒါစစ်ကောင်စီနဲ့စစ်ကောင်စီဘောမတွေကဒါတွေးခွဲစကားဖြစ်နိုင်တယ်ပေါ့အခုလက်ရှိမှာလည်းကျွန်တော်တို့ဟိုတိုင်းရင်းသားအပေါင်းဆောင်ကအားလုံးကဒီဘုံရန်သူပဲဟိုတိုက်ထုတ်နေကြတာပေါ့နော်ဒီဘုံရန်သူတိုက်ထုတ်ခုနကဘုံပြောတဲ့ဟို first plan ပေါ့ဟုတ်တယ်ပထမ plan ကိုပဲပြီးမြောက်အောင်ပဲဘုံရန်သူကိုတိုက်ထုတ်ဖို့ကအရေးကြီးတယ်လို့ကျွန်တော်လည်းမြင်တယ်ပေါ့နော်ကျွန်တော်အနီမယီမန်ညေကိုအရင်ဆုံးသွားရမယ်ဟုတ်အနီမယီမန်ညေပြီးကမှအဟိုရေဟိုကျွန်တော်တို့ဒီထဲမှာဒါဆိုဒါဟိုစကားမဆက်ကြုံညာပေးရင်ဒါဆိုလူပြိုလေးတွေပေါ့အဲလူပြိုလေးတွေသူတို့ရဲ့အိမ်တော်တစ်ခုထူတော်မှုဆိုလို့ရှိရင်သူတို့ရဲ့အနီမယီမန်ညက်ကဘာလဲဆိုတော့မိမယူဖို့ဆိုတဲ့အနီမယီမန်ညက်ကိုအရင်ဆုံးသူတို့ထားအောင်ဒါကမိမယူဖို့ဆိုတဲ့ plan ပြီးွားရင်မိမယူတဲ့ထဲမှာပါသူတို့ကြိုက်တဲ့မိမဖြစ်ဖို့လိုတယ်ဒါ second plan ပြီးရင် third plan ညက်တော့သူတို့သူတို့မိမယူပြီးွားလို့သူတို့နဲ့အတူတူနေမဲ့မိမကဘယ်လိုပုံစံမျိုးဖြစ်ရမလဲဘယ်လိုစိတ်ထားဖြစ်ရမလဲအိမ်တော်မှုဘယ်လိုနိုင်နေရမလဲဘယ်လိုလုပ်ရမလဲဆိုတဲ့ဟာသူတို့ရဲ့တက်ပလန်ဖြစ်သွားအဲ့တော့ပရမသောအနီမယီမယီမိမယူဖို့ဆိုရင်သူတို့ကအရင်ဆုံး sorry ရင်တော့ရှာရတော့ဟုတ်တယ်မလားကြီးသားရင်ထားဟုတ်တယ်နော်ကြီးသားရင်ထားဒါလူမျိုးနဲ့နည်းနည်းကြော်ညာပေးတော့ကြီးသားရင်ထားဒီတိုင်းရင်ထားထားပြီးတော့မှအဲ့ရီစာကိုကြိုက်တဲ့ရီစာဟုတ်ရဲ့လားကိုလိုချင်တဲ့ပုံစံ second plan လို့ပေါ့နော်ကိုလက်ထပ်ရမယ့် make it ပုံစံမျိုးပေါ့ရဲ့လားဆိုတဲ့ဟာကိုတွေ့ရတော့မယ်အဲ့အရီစာနဲ့အတူတူတွေ့ပါ냐ပေါ့အဲ့လိုစကားပြောရင်းကနေပါအဲဒါငါလိုချင်တဲ့ make it ပုံစံမျိုးပေါ့ရဲ့လားငါလိုချင်တဲ့ make it ပုံစံမျိုးပေါ့တဲ့ခါကျရင်ယူလိုက်ပေါ့ယူပြီးွားရင်တက် plan ရတော့ပါလေငါလိုချင်တဲ့ make it တော့ဟုတ်တယ်ဒါပေမဲ့ तू ကငါလိုချင်တဲ့အိမ်တော်မှုဇီးရိုက်ကိုနေနေဟိုနိုင်နေရလားငါဘလို့မနေ့အိရပဲချိန်ထားရမယ်ဒါ breakfast ကဘလို့လောက်ရမယ်နေလေသားဘလို့စီမံရမယ်ညာတာဘလို့စီမံအိမ်တော်ထားသူအဝိစားဘလို့ထားသူရမလဲပကံခွဲရောက်ကဘလို့ထားသူရမလဲအိမ်လေးတန်းရှင်းရဘလို့လောက်ရမလဲဆိုတဲ့ဟာအဲ့ဒါကတတိယအချိန်မြောက်ကြမှာစဉ်းစားရမယ့်အရာပေါ့နော်အဲ့တော့ကျွန်တော်တို့က first plan အနီမယီမန်ကြီးကစစ်ကောင်စီအောက်ကလွမြောက်ရေးကိုကျွန်တော်တို့ကအဲ့တော့အရင်ဆုံးစဉ်းစားပြီးတဲ့အချိန်ကျမှစစ်ကောင်စီကလွမြောက်သွားပြီဆိုမှကျွန်တော်တို့ကဖက်ဒရယ်တက်မတော့ဘလူးစုတော့မယ်ဆောနနောင်ရွေးပွဲတွေထဲမှာပါတယ်အဲ့စကားလေးအရင်ကောဝါကမြန်မာပြည်ကလုံးဝခွဲမထွက်ဘာဖြစ်လို့လဲဆိုခွဲထွက်ရင်တည်တည်လေးသူများကောက်စားဟုတ်တယ်ဟုတ်လားအဲ့တော့ကျွန်တော်တို့ကရခိုင်ခွဲထွက်မလားအဲ့တော့ဒီလောင်စနစ်ဆိုတဲ့ဟာကိုသူတို့ကမကောင်းမကတွေ့ရင်ခွဲထွက်တာမှာခွဲထွက်သွားဒါပေမဲ့သူများနိုင်ငံအင်အားကြီးနိုင်ငံတစ်ခုကသူ့ကိုကြောက်ပြူရေနဲ့စိတ်ကန်းတော့ဗောအဲ့လိုမျိုးပေါ့နော်တခြားနိုင်ငံရေတက်ကနေပြီးတော့မှဒါနဲ့အဲ့တော့မြန်မာနိုင်ငံအစိုးရရဲ့လက်အောက်မဟုတ်ဘဲနဲ့ तू ကခွဲထွက်နေပြီဆိုရင်အစိုးရလည်းသူ့ကိုကူညီတဲ့အကြောင်းမရှိတော့မင်းအမိလှုပ်ရှင်အောင်လှုပ်တော့မင်းတွားချင်းအောင်တွားတော့မင်းဒုက္ခဖြစ်နေငါတို့နဲ့မဆိုင်ဘူးဆိုတဲ့ဟာလိုအဲ့လိုမျိုးဖြစ်နိုင်တာဖြစ်တဲ့အတွက်ဘယ်တော့မှဘယ်သူမှခွဲထွက်ဖို့မစင်သာဘူးဒါပေမဲ့တပီတောင်စနစ်တကယ်လို့တပီတောင်စနစ်ကတော့လုံနိုင်တယ်ငါကရင်ကအုပ်ချုပ်မယ်ငါရှမ်းကအုပ်ချုပ်မယ်ငါရခိုင်ကအုပ်ချုပ်မယ်ငါချင်းကအုပ်ချုပ်မယ်ဒါကတော့အုပ်ချုပ်မှုရန်နေရအရာကတော့လောလောဆယ်မင်းအွန်လိုင်းအောက်မှာရှိနေသေးတယ်ကတော့ဒီကိစ္စတွေမလို့ပါဘာလို့ကောလုံးမယ်မင်းအွန်လိုင်းမရှိတော့တနေ့ကျရင်တော့ချင်းရလဲသူကသူပြည်တော်ကြီးဆက်ပြီးတော့မှခိုင်ရမှာတိစောက်ဖို့အတွက်အစိုးရနဲ့ဘယ်လိုလုပ်ကြမယ်ဆိုတာကိုဆက်ပြီးတော့ဆွေးနွေးသွားတဲ့အကြောင်းအရာတွေရှိလာနိုင်တယ်လို့တော့မြင်တယ်ဗောနော်
တော်လိုင်းပြီးသွားရင်ရောဘာဆက်ဖြစ်ရောမပြောဘူးတော်လိုင်းပြီးသွားရင်ဘာဆက်ဖြစ်မလဲဆောနာမင်းကိုဥပမာပေးလို့ဗောနော်အဲမီဂျစ်မီဂျစ်တလုံးယူလိုက်နော်မင်းလက်ထဲမှာမီဂျစ်တလုံးရှိပြီမင်းကအဲ့မီဂျစ်ကိုဆလိမီညှိမလားဆလိမီညှိမလားထမင်းချက်မလားထမင်းချက်တဲ့ gas oil ကိုမင်းအွားလုံးမလားအဲ့ဒီမီးနဲ့အွားဖြစ်မှာလားဒါမှမဟုတ်လို့ရှင်ဟင်းချက်မှာလားအဲ့မီးကြီးကိုကင်မင်းအယုံမီးရှို့မှာတော်လည်းပြီးသွားရင်အဲ့မီးကြီးတစ်လုံးလက်ထဲရောက်လာတယ်လို့ပဲမင်းဆက်ပြီးတော့မှဆက်ပြီးအလုံးလုံးမဲ့အစိုးရကသူ့လက်ထဲမှာမီးကြီးရောက်သွားတယ်အစိုးရကတိုက်တယ်လို့ကင်တွေ့တော့သူအယုံမီးရှို့မှန်ဆိုတော့အိမ်မီးလောင်သွားလိမ့်မယ်ဆိုရလေမီဂျီရောက်ပါ့နော်အိမ်မီလောင်ပါလိမ့်မင်းသမင်းမဲချက်မဲဆိုတော့သမင်းချက်ဖို့အတွက်ပဲအိမ်မီဂျီကအသုံးဝင်အဲ့တော့နိုင်ငံပြည်လဲတီထောင်ရေးအတွက်ဒီတိုင်းသားလက်နက်ကိုင်တွေအကုန်လုံးတော်လိုင်းအဖွဲ့စည်းတွေအကုန်လုံးကိုအစိုးရကစနစ်တကျကိုကဲနိုင်ရင်တော့အဆင်ပြေမယ်မကိုကဲနိုင်ဘူးသူတို့အချင်းချင်းမှာဂျားထဲမှာရန်နေပွားပြီးတော့မှတခုခုလေးများပြဿနာတက်ခဲ့မယ်ဆိုရင်တော့လက်ရှိဒီနေ့ဖြစ်နေတဲ့အခင်းချင်းတို့ပေါ့ဒီနေ့ဘာဖြစ်နေသောတော်လှန်ရေးနဲ့တွေ့ကွင်းနေရတဲ့ဟာတွေလည်းလိုင်းမော်မင်းတွေ့နေရမှာဟုတ်တော့မှာတော်လှန်နေတယ်အကုန်လုံးကတော်လှန်ရေးပဲလုပ်နေတယ်တော်လှန်ရေးပဲလုပ်နေတော်လှန်ရေးလုပ်နေလူအချင်းချင်းကိုတွေ့ကွင်းနေရတယ်ဟဲ့တော့ဘာလဲအဲအဲ့တော့မင်းအစိုးရလက်ထက်ကတော်လှန်ရေးပြီးတဲ့နေ့မှာအစိုးရလက်ထက်ကိုမီးချစ်တစ်လုံးရောက်လာတဲ့အတူတူပဲအဲ့ဒီမီးချစ်ကိုအစိုးရကဘာလုပ်မှာဖျောင်းနိုင်မီးထွန်းမှာလားဖျောင်းနိုင်မီးထွန်းတော့အိမ်အလင်းရမယ်ဖျောင်းနိုင်မီးထွန်းနိုင်အောင်တော့ဆိုရအမီဂျစ်ကိုတော့ပြီးရင်သမင်းချက်မှာသမင်းချက်ဖို့တော့တော့ဒါမို့လို့မထုံးနိုင်တော့အိမ်မီးရှို့တဲ့နေရာမှာတော့တော့ရင်တော့အိမ်မီးလောက်မှာတောင်းတဲ့လူပေါ်မှာမူတရားပေါ့ဒါပေါ့အဲတုံးချခံလေးပေါ့တုံးချခံလေးဆိုတာတဲ့အဓိကကမန်နေမန့်ပေါ့နော်မန်နေမန့်တကယ်ကိုစနစ်ကြစီမံကိုကဒီနေ့တော့မန်နေမန့်အောက်မှာလွတ်ထွက်သွားကြလို့အချို့တွေကသူတီကွဲနေရတယ်ငါတို့ကအစိုးရအောက်မှာမရှိဘူးဟုတ်တယ်မလားငါတို့က LED အောက်ကမဟုတ်ဘူးငါတို့က MOD အောက်ကမဟုတ်ဘူးဆိုပြီးတော့မှတချို့တွေကတွေးကြည့်ကွန်းနေကြအမေရိကန်မဟုတ်ဘူးငါတို့ကအကုန်လုံးတော်လိုင်းရင်းလုံးနေတာဖြစ်တယ်အကုန်လုံးကတော်လိုင်းအစိုးရရဲ့အောက်မှာတော့ရှိတယ်ဒါပေမဲ့တော်လိုင်းအစိုးရကထောက်ပံ့ခြင်းမထောက်ပံ့ခြင်းတော်လိုင်းအစိုးရကအမိန်ပေးနိုင်ခြင်းမပေးနိုင်ခြင်းကတော့ဒါတပိုင်းတော်လိုင်းအစိုးရရဲ့အောက်မှာတော့အားလုံးရှိတယ်ငါတို့လည်းရှိတယ်တချင်ချင်းကြရင်ငါတို့ကဘာဖြစ်မလဲဆိုတော့ဒါကကျွန်တော်တို့ရဲ့စစ်သားစီဗီယံတွေဖြစ်တယ်။ဟုတ်ပြီ။ငါတို့အစိုးရကတော်လိုင်းပြီးသွားလို့တို့ကြည်တွင်းမှာပြန်ဝင်ပြီးအုပ်ချုပ်ကြပြီပေါ့နော်။အုပ်ချုပ်တဲ့အချိန်ကြရင်ငါတို့ကိုပြန်ပြီးတော့စစ်မှုထမ်းရမယ်လို့စင့်ခေါ်ကြည့်။ငါတို့ကခေါင်းဆောင်လို့မရဘူး။ခေါင်းဆောင်ရင်ငါတို့ဘာဖြစ်စစ်ပြေးဖြစ်။တို့ကအရင်တော့ကတို့ဒီဟောပေါ့နော်ဒီစကားစားရဲ့စစ်တပ်ကနေပြီးတော့မှနော်အာနာဒိန်ရှိကွန်စီရဲ့အောက်ကနေပြီးတော့မှအဲ့ဒီကနေတာဝန်ထမ်းဆောင်ရင်းရနေသူတို့ဒီပြည်သူအစိုးရအောက်ကိုဝင်လာခဲ့တယ်ပြည်သူဘက်ကိုရက်တိခဲ့တယ်ဒါပေမဲ့တနေ့တစ်ချိန်ချိန်ကြလို့ရှိရင်မင်းလဲမေးတက်တဲ့ပညာငါတို့တွေတက်တဲ့ပညာတွေအကုန်လုံးပြန်သုံးဖို့တယ်သူတို့တစ်ချိန်ချိန်လိုအပ်လို့ခေါ်တဲ့ခါကျရင်ငါတို့ညင်းလို့မရဘူးအဲအဲ့လိုပဲဒီအစိုးရရဲ့အောက်မှာမဟုတ်ဘဲနဲ့တော်လှန်နေကြတော့တပ်ဖွဲ့တွေအကုန်လုံးကအစိုးရတစ်ချိန်ချိန်လိုအပ်လို့ပြန်ခေါ်ရင်တော့သူကလည်းသူတော့တပေါင်းတစည်းရဲ့ရှိဖို့တော့လိုတယ်မရှိရင်တော့ဆက်လက်ပြောတယ်မီဂျစ်ပြဿနာလေးတော့တက်လာနိုင်တယ်ဆိုတော့အဲ့ဒါအဲ့လိုဥပမာပေးလို့ရတာပေါ့နော်